我到来电了。Pets allowed。规律考虑。规律考虑不下来。你说谁？谁？打雷刚的地了，打高刚的地了。两。我不能太高了，不然再来不了。在哪里？刚刚才白干不散了。Okay, alam yang mingla ba? Mingla ba, mui ni. Aku bayang ni. Aku pandan lor. Kan jauh. Changda. Blues first time lor. Blue leh ba leh. Blue leh first time lor Changda. Okay, okay. Jadi, jadi. Ah, design the pill man. Okay, tungsan dah mo kesian. Kau nak long ke lah? Aku mui ngah. Ya kau sedo marah dia. โอ้ไม่ฟังไม่เท่าไม่หมดตังค์เขาเสื้อตัวยาวเลยโอ้เสียไปหนอเป็นประดาสามเสื้อตัวอ๋อที่นั่นเลยเสียไปไม่รู้มีเจ็ดอะเสียไปเจ็บีเจ๊บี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 บีก้าเนี่ยมันน้ำมาพี่ซีเดียนล่ะตอนนี้ดูหลุดละมายิ่งสวยเนาะอะไรเวซ่าเอ็ดบีเนาะหัวยาวมันน้ำเนี่ยเลยสมองช่างนายมาดูเราไหมอาหม่ามาสุดยอดเลยมีอะไร see you see you ยาวไปหมดละยาวสิยาวสิจะมีอะไรยาวละไล่ฉันนะโหดโหดไล่ฉันมาสุดจีบีเอสฉันปีไหนดีใช่ไหมมามาสันตัวว่าไล่ฉันชาวบีWater park. เขาปมกระทาสาวใหญ่ There's a water park. ไม่ถูกมาทุมาทุชาอะไรเด้อพี่ซีชามาสู excited ဖြစ်ဟုတ်ကျေးဇူးပါလူရောက်လာပြီရောက်လာပြီအေးရေးဆိုလာလို့နှစ်ထပ်တော့ထပ်လာစိုးဦးနော်ဟောသေးရဲ့ကဲရောက်ရှိရောက်ရှိ New Changda New Changda ဟိုတဲရစောခုနာထုတ်တီချခန်းနေလိုက်ကြည့်ခန်းနေလိုက်ကြည့် freshen up လို့ housekeeping နဲ့ဟာတရှူတောင်းတာတော့ဒီခန်းဘာခန်းမျိုးစားလဲပြောလို့ပါဘာဆွေလဲဘာဆွေလဲမေ့ဝိုင်းအခန်းဝမှာရေးတာတကြည်တကြည်ပီးနဲ့စားတယ် prestige suite prestige suite ဒီခန်းခန်း suite နံအခန်းနေကိုတော့နာမည်လေးပေးထားတယ်ဒီအမြင်နဲ့ချင်းဆိုင်ရာ paradise aborda presidential လို့မျိုးစုံရှိရပါတော့ okay အခု room tour လေးလိုက်ပြမယ် rd prestige suite room tour ပထမအဆုံးက blue ဟုတ်ကောလိုက်ပြပါအောင် blue pets allowed ဒီမှာခွေးလေးခေါ်လာခွေးလေးခေါ်လာလို့ရတယ် blue ပြောလာပြပါအောင် okay ဒီကတော့အခန်းကြီးခန့်ကြေးပဲဟိုစားဒီခန်းတော့သဘောကျတယ်ဒီခန်းသဘောကျတယ်အပေါ် presidential suite တော့ကြည်ရသေးတယ်ဒီခန်းအရင်ကြိုက်တယ်အိမ်မရေချိုးခန်းလည်းအကျယ်ကြီးပဲပြီးတော့ဒီဘက်ဘက်လည်း floor to ceiling window ကအခုဒီ view မြင်ရတာပေါ့နော်ဘက်ဘက်လည်းနော် view လိုက်ပြမလားပြလေ view ပြမယ်ပြင်ပြကျင်တာတခုရှိတယ် view က share ပဲနော် share ပဲဟန်ကြီးဒီမှာလေးတော့ဟိုချောင်းသားကိုဖျားလေโอ้อีเลนไลฮอเทลเตโรอ่ะဆိုလို့ရှင်ไอ้ไอ้ဒီဖေယားနာမှာဆိုဒီအောက်မှာဈေးတန်းလေးဒါလုံးဝချောင်းတာ vibe လုံးဝအဲ့လိုအစားအသောက်ဖူးတယ်ခုနရခိုင်မုဒီတဲ့တွေ့ခုနအောက်မှာရခိုင်မုဒီတဲ့ရခိုင်မုဒီဖြစ်ပုံများတယ်အိုးပူပူလေးဆိုတော့ပြီးမှတော့ဆင်းပြီးတော့ဆန်းဆက်စုအောင်မယ်နောက်ခုမှဘာတွေလဲမသိဘူးလို့ရှော့စားပါရန်ကုန်မှာရှော့ထားသမျှ weight တွေဒီမှာ3-4ရက်နဲ့ပြန်တက်မယ်ထင်တယ်ဆိုတော့ဒါကတော့ view and then ဒီ AI ကအကြီးကြီးပဲညာကျရင်အောက်ပြုတ်ကျစရာအကြောင်းတော့ဘာမှမရှိဘူး။အော်ဒီမှာ living room ဒီဘက်တော့မလာရသေးဘူးကြမ်း။ TV ရဲ့အနောက်မှာကွဲနေ။သူကကြီးကူကောင်မြင်နေရတယ်ရတယ်။ရော။အဲ့ဟာလေးတော့ဒီ idea လေးတော့ကြိုက်တယ်။ဒီ view ပပတ်လေး။နေခင်းဆိုပူလို့ရှိရင်ခန်းထဲမှာပဲနေပြီးတော့လေ။နောက်ဟိုကလေးရေလွာချောစီ။ရေလွာချောစီ။ยีลาชอซีอ๋อยีลาชอซีไม่ถูกล่ะยีลาชอซีพี่เอาเปียยีลาชอซีกาเนี่ยน้ำมาเปียวันนานี้ถั่วเปียไล่ป่ะเนี่ยไม่ถั่วอ่ะดิอูตายอกพี่ได้อ่ะดีๆๆโอเล
temperature တော်သေးရတော့ဒီနေ့နေထွက်လာလို့နော်တောင်းဆောင်တလန်းလုံးနဲ့မိုးရွာမိုးတွေအသေးရွာရန်ကုန်မှာ3လရက်စလိုက်ရွာဟိုပါလဲအထုပ်တွေရေဆိုပြီးတော့ထင်တာလမ်းကအရန်ကိုလေဟာသွားပါပြီလို့ကိုယ်ပြီးစွာနေကြမှာပဲအော်ဆက်ဆက် childhood memories ရဲ့ဒီနားမှာဒီနေ့နဲ့ first photo ကဟိုနားလေးမှာတပိုင်းတော့လိုက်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 နော်ရွာညာဟိုနားဆမွဲပဲမိုက်လားဒီမိုက်တယ်ကန်းချီရောက်လာရမိုက်อ่าเจกูแกเนี่ยได้แบบดาวช็อตดีซีวิวเลยไต่ได้ซีวิวคันเลยลูอ่ะลูอ่ะไม่ถั่วเยลูไม่ถั่วเยล่ะเดี๋ยวมาเช็คมาเช็คหมอแท้มาเอ้ลูลูแหละแท้มาเอ้ลูนี่เนี่ยที่มันตบอจ๋าไลท์ติ้งก้าวหน่อยเมคอัพเปลี่ยนยังอึนเปียเจเจวๆทมิ้นนี่ไปมาพี่นี่มาซ้ายเลยสิตัวก็เอ็กซ์คิวส์บ่ซอรี่เว้ยอกงพ่นหน้าไลท์ด้วยคุณน่ะป่วนเลยอ๋อไดนี่เป้งเนี่ยดาพ่นเปียมาบาธทับวิธอะวิวတဲ့အောက်ကနေတော့နည်းနည်းလီးနေ။အေးအခရောမြင်နေ။အောက်ကနည်းနည်းလီးနေ။ဖြေချိုးရင်တော့လိုက်ကပိတ်ချိုးပါရပဲ။ဒါပေမဲ့မိုက်တယ်လေနော်။ရေခွေးရေခွေးကြီးနေဆိုရင်တော့အဆင်ပြေ။ရေခွေးကြီးနေဆိုရင်အဆင်ပြေ။အဲ့တော့ဒီ shower head လေးကလောကရလိုက်ပါဦး။ matte black လေးဒီရေချိုးကအိမ်သာတသက်ရဲ့ interior ဝင်တာတော့ကြိုက်တယ်။ဒီ base ရင်းနေရောကြိုက်တယ် sink လေး။ကဲအဲ့တော့ဒါလေးကတော့ room door လေးပါ။ Okay ခဏနားပြီ။ခဏနားပြီ။ပြီးရင် lunch စားမယ်။ Okay ပြန်တွေ့မယ်။ဝါဒီဝါဒီ။ဝါဒီဝါဒီ။ဆွဲမယ်။ဟုတ်ဗနာရှိတယ်ဟုတ်တယ်ခဏ။ဝါ7နာရီခွဲသွားတယ်။7နာရီခွဲပြီ။7နာရီ45။ဟောမနေ့ကထွက်လာတာ။9နာရီခွဲတော့ကနော်။ဒီနေ့နေပွင့်နေရအရင်မိုက်။တော်သေးရနော်ကွက်တီနော်ပဲ။ Yes ဒီခု3ရက်ဆက်တိုက်ရှိတယ်။ဟိုတဲရလူရောပြောရတောင်းလျှောက်ရဒီနေ့မှပွင့်လာတဲ့။ကိုရီလာမန်းတီလို့လား။ Ranger မိုးလေ။သူရင်းလာနေလားနေလေ။သူရင်းဒီပဲနေမလား။အော်တောက်ခရစ်စီနာဖက်ရှင်ကိုပြလိုက်ပါပြလိုက်မယ်ခဏလေးခါမအဖြူမဝက်စဖူးလေးတွေမှာအဖြူရောင်းအေးဒါကာစီရဲ့ဖက်ရှင်ပေါ့မကြီးဖနှံဖြူအိတ်ဖြူနာ who is she ခိုင်းအမဲတွေပဲဝက်နေတာကိုကိုကိုရမ်းကြွားတာပဲရမ်းကြွားတာဒီတန်းနောက်မှနေသူပဲရမ်းကြွားတာပဲကိုကိုကိုလောလောဆယ်တော့ဖတ်ရပေါ့ဝိုင်းခဏလေးခဏလေးပဲလမ်းလျှောက်တာရေဦးကန်နေပြလိုက်ပါအော်ไรมาท่าเลยง่ายไปโอเคถ้ากับซอนมัสลาปีจีงาตับปูราซอนมัสลาเนี่ยยังก้าวไม่ป๋องยังก้าวน่ะบ่ซอนยัดจ่อแจ๊ะฉันซะกล้องยังซ่ากล้องยังซ่ามั้ยสม่า6ตบมาหยอกสม่า6ตบ Thank you JB ซ่าอยู่มั้ยล่ะซ่าอยู่อ่ะกล้องตั้งอยู่เอาให้กล้องตั้งอยู่กล้องตั้งอยู่แล้วอคันนี่ไล่ป่ะไม้เดอคันนี่ตะคันเนาะอืมก็ซ้าพี่เฮ้ยโหลดาเบคันแหละ Presidential Suite Room Tour Room Tour ไล่ป่ะถ้ากูหนีบ่บ่ห่อเอ้ยได้สิคณะนี่อคันบ่ลောက်เจ๋เลยซะป่ะ1 2 3กูวินจิ้มมาก็ Living Room Living เนี่ยโหก็ Dining เพิ่มมา Kitchen มาป่ะကစ်ချက်မီးဖို့ပါပါเนาะရေခဲတက်တာရေခဲတက်တာလေး fully stocked မကြည့်အစုံနဲ့ drink စီ view လည်းပိုက်တယ်လေ view อ่ะ share ပဲတော့မကြည့်ဒီခါဆို180 degree view တော့ share 180เนาะဟဲ့เนาะကစ်ချက်မှာဘာကြီးချက်မယ်လို့ပါကစ်ချက်မှာလေးဟိုကမီးဖို့ပါတယ် exhaust fan microwave အတူမှာပဲတခါရဲဟိုခင်းနေမှာစားလို့ရှင်လေပြန်နှွေးစားပြန်ချက်စားတော်တော်အဆင်ပြေအဲ့အမိုက်တယ်နောက်တစ်ခုကဒီမှာဟိုဒီချိုးကဲအိမ်သာဒီမှာတသက်တစ်ခုရှိသေးတယ်ဒါဧည့်သည်သုံးဖို့ပေါ့နော်ဒီက interior အရောင်လေးကြိုက်တယ်ဒီချိုးကဲအိမ်သာအရောင်လေးတသက်ရဲ့ဟိုကဘုမန်းနဲ့ကြည့်လိုက်မှဆိုးပြတ်တတ်တယ်မနက်3နာရီခွဲတယ်ထားရတယ်မလက်စည်းပန်းလေးတွေရှိဒီမှာလက်စည်းခွက်လည်းဒီမှာတသက်ရှိသေးတယ်ဟိုမှာဟို snacky လေးကဲနော်ဒါကတော့ photo spot ဒီ view တော့မိုက်တယ်ဒီလေးနေပါနော် yeah ရေရောကြာသွားပြီတော်တော်လေးဟုတ်တယ်နော်ညနေဆောင်သွားလို့ရေကြာသွားပြီကဲလိုက်ပြအောင်မယ်တဲ့မှာဒါကကဲဒါကတော့အိတ်ခန်းတွဲရ bedroom ဒီမှာဆိုလဲ view လေးနဲ့ကိုနဲ့ဆို coffee တောက်လို့ကောင်းမှာနောက်ဒီမှာဒီချိုးကန်းအိမ်သာကျဲပဲအဲ့ဟာအဲ့နော်ကျေးပဲနော် favorite double sink ဟာလူးစရာမလိုတော့ဘာလို့ဆိုအရင်သဘောကျ double sink ဆိုရင်နောက်ကျ double shower โอ้သူ range ကို you I like အဲ့လိုမျိုးဆိုလူးစရာမလိုတော့ very nice ကျေးပဲဆောက်စဘလော့စကွဲဖီလောက်ရှိ2000 square feet လောက်ရှိမှာတင်တယ်နော် okay ဆိုတော့ဒါကတော့
presidential suite room ထော်လေးပါဒီနေ့အတွက်တော့နားပြီနားပြီဘယ်နှစ်ထဲက3နိုင်ခွဲရသူလည်းကားလောက်တော့ဆောက်မအောင်လား yes bye bye 2 hours later ကဲအပေါ်ကနေပြီးတော့ကြည့်ရအောင်မော lobster တွေလာရောင်းနေတော့အမကစင်းကစားချင်တယ်တဲ့ဒီမှာဒီမှာကြောက်ပစုံနေမှာပဲခွဲပေးနေဇွန်တို့ကဒီအရှိမပေးမကင်လို့တဲ့ဘေးလန်ကြလေးထဲမှာกินပေးမယ်ဆိုတော့အဲသွားလိုက်အများရွက်လူတွေရှိမှာ1กิโลဟာလား1กิโล1กิโล1กิโล3000ဆိုင်ဘာနေလဲဘာဒီမှာခါရက်ကင်ဒါက4កောင်1กิโลเนาะဒါက3កောင်1กิโลဩကဲရောက်လာပြီဒီမှာဆ iam မဆ iam မရေးတယ်ဗျာမွေးနေအောင်တော့လမ်းတော့ကနေအတန်းရဟာလားကနန်းလေဒီအမတွေပြည့်ဒီခဏလေးအမေလာမအမေလာရေသူတို့ဝိုင်းစားတော့အခုကိုရီတယောက်ထဲကြာအရှင်ကြီးတွေကိုဟေးသူအရှင်ကြီးတွေကလေးဟွာလေးမိဖို့တော့မေးစားဘူးလားဟောအခုလောလောဆယ်စားမယ့်သူက2ယောက်ထဲပြည့်နေဟုတ်တယ်ရှိတယ်ဒီမှာဒီမှာတော့ခွတ်တကားအရှင်နဲ့အရင်အားပေးခြင်း2ယောက်ထဲပြည့်နေတော့စစ်ကူခေါ်ရတယ်ရောက်လာလို့ရှင်သူတို့ဆုတ်ဖြတ်ခံနိုင်မှာအာတမချုပ်ဟုတ်တယ်တမချုပ်ပေါင်းလေးရတယ်မစားဘူးလားစားဘူးမစားတော့ဘူးဒီဘောမှာလွန့်နေမှာဆိုရင်တမချုပ်ပေါ်ပြီပြန်ခိုင်းတာစိတ္တဒီမှာတမချုပ်စားရဲလေးဘောမှာလွန့်သွားမယ်လေယောဂါပျောက်တယ်ကြောက်ကက်ယောဂါပျောက်တယ်တမချုပ်စားဘူးလားဒီနေ့သမီးတော်ကြောက်ပြောတာဟုတ်လားဟိုဥလေးလေလေဥနီဩဥနီဥနီစိတ္တမမထိုင်ပါလားဟုတ်ပါလားအဲ့ဟိုမှာထိုင်လို့ရမထိုင်လို့ရတယ်ခဏမဆိုကြရောမိုင်ယိုနီစရောက်လာပြီမိုင်ယိုနီစမှုရေးနေရမယ်နော်မလူတွေဝိုင်းနေတယ်မှာအဲ့တဲ့တော့အများကြီးပဲနော်အများကြီးသောင်းတာပိုက်ပြီရချောင်းပါပါတော့ငယ်ငယ်တော့ကနမဆလာတော့မဆလာနမအေးစီပြန်ငနေမှာရစားအုံးနေပါအုံးနေပါကျေးဇူးပါချိုရဲတော့ကောင်းတယ်ကောင်းတယ်ကောင်းပြီးသွားပြီမမလာကြည့်မဆမ်းလားတော်တယ်မထားဟိုကခုနှစ်ကောင်ကဲ3ကောင်ရပြီရှယ်ပဲနော်အာစင်ရဒီမှာအဖွဲကြတယောက်တစ်ထောင်ပဲပေးရဲ့6ယောက်လဲ6ယောက်နောက်ထပ်10ယောက်ထပ်တိုးလာသလိုပဲဘယ်နှစ်ယောက်လဲအခု6ယောက်လောက်ရှိပြီကိုရော10ယောက်ပြရမယ်ခင်ဗျာတိချောင်းအဝေးခွဲပေးလိုက်နော်ဘို့ဖို့ပေးလိုက်တာလားတယောက်တစ်ထောင်တယောက်တစ်ထောင်ပေးလိုက်တယောက်တစ်ထောင်ရရဲ့လို့အမလွတ်လွတ်လပ်လပ်စားလို့ YouTube ကြီးကြည့်လို့ရည်လားရပြီရဲ့ Okay အဲ့ဆိုတော့ဒါပဲဒါပဲကျောင်းပြင်းထောင်းနေရအချင်းတော့ပြော်နေဩ Okay မယောနီစန်ဟုတ်ဒါမယောနီစန်နာရဲ့ဟုတ်တယ်Serving. Serving. Serving. That's good. Always sunny. ก็ล่ะซ่ามาอย่างเมียวนี่ซีเนี่ยก้าวเนี่ยတော့ปูปูเลยอ่ะเอี้ยวมาซื้ออืมอ่ะ Yes. Yeah. อู้ปูเลยให้ปูเลยอ่ะปูอ่ะเนาะแค่ไล่ไปก่อนมาซ่ามามาซ่าบานะมามามาไม่ไหนส่งจีนะซ่ามาซื้อเนเน่ซ่ามาอ่ะปูอ่ะจีดิလက်ပေမှာဆိုလို့ခုစီနဲ့ခွန်ကြွရတာစားတပည့်ရှေ့ကဘာတော့လဲနော်ဟုတ်တယ်ဟုတ်တယ်မိမယူထားတာဘာတော့လဲဘာတော့လဲလို့ပဲခိုင်းစားဦးမလားနော်ညနေကခဏအိတ်အိတ်ပြီးတော့ဘလူးခဏထားခဲ့လိုက်တယ်ဒီနေ့နောက်မှမှသူစင်နိုင်မယ်နော်အခုပစံကြီးရယ်လာစားကြတယ်ပြေးစားမှာဖြူးလေးနဲ့စားရတယ်ပေါ့နော်ဟုတ်ဟုတ်ပြေးတူးကြတယ်မကြည့်ရအောင်ว่ะผิวนี่เนี่ยกုံทวบีเดี๋ยวอะกูลูอี้ซงอี้ซงมั้ยอ๋อจ้าอี้ดาวมา55ๆอะคัน20อเล่งซงมั้ยดีพอดิมาโดคิดอ๋อแล้วสมัยโดโฮเทลมาคุณย่าซงมาดีมูเรมาดิดิโฮเทลมันมีชีตะเปียโฮเทลตั้วจิได้ไม่ชีเสียในจังสิงาแกจ๋าสนิทนิดๆนี่ก็ปิดแล้วเนาะจ๋าแห่เนาะดีมาปูสียาบ่เนาะปูสีตะเปียก็แลตะโบกางเนี่ยตะเปียก็แลตะโบกางมาโดนแต่ตะโบมองโกจิมาเลยเนี่ยยอมไม่กางอะไรมายอมไปเลยตัวเนี่ยตัวเราไปกวยแล้วยอมแท้อ่ะซวยเนี่ยฉันก็ว่าวิชอทาตะเปียดิดีแล้วยอมก็ๆๆตัดไปปะปะซอนแหละชวยปะซอนมินี่โดนคนเราก็มาได้ตัวมามาซุชวยปะซอนยอมมาซุมินี่มาปะปะนี่ยายอยู่เนาะยายอยู่เนาะมาเลยยอมล่ะครับโอ้นี่เราเสียไอ้เนี่ยเออโหดน่ะ2000ล่ะ2000บ่พี่กินไปมาเอ้กินไปมากูอะสุดีหา2000ตัดเลยมาเก็บไปเนาะโอ้กูอีโหมัมมี่กะนั้นเนี่ยกูလာလာကနန်းကကိုကြီးဟောတော့ကနန်းကကိုကြီးမမမိသေးခဏလေးလောလောဆယ်ဘိုက်ကမဆက်တော့အားမအားပေ
းစရာစိတ်မရှိရဘိုက်ကမရှိဘူးမိုင်းရလေခုနကကြောက်ပုံတဲတဲ့လူကလေအချင်းပြေးထားပြီးတော့မိုင်းနဲ့ဘာမှမဟုတ်ဘူးအဲဟုတ်တယ်ခုနကလည်းညီမလေးကနန်းခွက်ကြရတယ်ဆိုနောက်ကတကပြားနဲ့ဝင်သွားခုနကကလေးတော့တယောက်တစ်ထောင်နဲ့ပြီးသွားတယ်ဟာမေးတယ်ပြေးမယ်ဘယ်မှရမယ်မင်းတို့လေးကြော်ကြီးတဲ့မထိထေးယူညီမဒါဒါချက်ချက်ဘူးသီးတို့ပါချက်အုံးသီးတို့မှလို့ရတယ်နော်မချိုချိုလွင်ပြီးသွားပြီမှာကဲကဲဒီမှာကြောင်ညာရေရမ်းဝင်နေပြီဒီမှာကြောင်ညာရေမှာခြိုက်တဲ့လူဆက်သွဲမှာဖုန်းနံပါတ်တွေရှိနေတယ်မင်းသားလေးတွေမင်းသမီးတွေရအော်ဒီမှာတောင်းတော့နမဲကြီးအကင်းဆရာနေကြီးရတယ်ဟိုမှာအပေါ်တက်ပါတယ်ချက်ဘူးသီးဟိုမှာဟိုမှာချက်ဘူးသီးချက်ဘူးသီးဒီမှာဒီမှာရောထားတာခေါင်း2000ပဲဒီမှာကုနာဝယ်ထားတယ်ဆောလည်းမှာသေးတယ်မှာဒါ12កောင်းเนาะစုပေါင်းကင်းနေပြီကစ္စနာတန်းကြီးမမြင်ရတော့ဘူးလားတန်းကြီးမမြင်ရတော့ပြည့်ပဲမပတ်လဲမောမနောက်နေ့ကြံသေးရဲ့နောက်နေ့ကြံသေးရဲ့နောက်နေ့ကြံသေးရဲ့ဒီတော့ဖမ်းမျိုးတရားထဲနဲ့အဝကျင်နောက်နေ့ကြည့်ပါမှာပေါ့ဘိုက်ဒီပုံစံတော့ကဲကနေကွက်ကြော်ကကိုဘက်ကိုဆိုင်လိုက်လိုက်ပို့ပြီမယ်ဆိုတော့ကိုဘက်ဆိုင်လာပို့ပို့ပြီမယ်ဆိုတော့ကိုဘက်ဆိုင်မှာဆောက်မယ်ဆောက်မယ်ဆောက်မယ်လာမလေးအခြေလေးပြေးကိုပြေးချင်းလေးပြေးပါအောင်စဉ်းစားလာတော့ပြေးလေးမစောအားပေးပြီးပါ යි တော့တော့ပို့ပေးမယ်ဟုတ်တယ်လာလာလာမရှော့သေးဘူး It feels very Christmassy festive vibe ကဲကနေကွက်ကြော်ရောက်သွားပြီဘာကဘာကအလွန်ဆုံးခင်းတဆောင်လားကဲပြန်ရောက်ပါပြီဒါပေဒီနေ့အစားအရင်များပါတယ်ဟုတ်တယ်ခုနကဟိုဆိုင်မှာအရင်စူညံနေတော့မရိုက်ဖြစ်လာရတိတ်ဟုတ်တယ်သူဘာလဲမသိလွှာလွှာဖြတ်နေဝါနန်းကွက်ကြော်အောင်ဖြစ်တယ်ကနန်းကွက်ကြော်ကောင်းတယ်ကွက်ကြော်ကောင်းတယ်โอเคဒီနေ့တော့နားပြီမနက်ခင်းရရင် activities လေးရှိရနော် yes okay see you